Chamkhan Education မှာ ပြန်လဲကြိုဆိုပါရစေရှင် ဒီနေ့ video လေးကတော့ katakana ကိုမှတ်ရခက်နေသူများအတွက် လွယ်ကူအောင်ဘယ်လိုမှတ်မလဲဆိုတာကိုသင်ကြားပြသပေးမှာဖြစ်ပါတယ် များသောအားဖြင့် Japanese ကိုလေ့လာတဲ့အခြေခံအစ်မှာ hiragana ကတော့အဓိကရေးသားရတာဖြစ်တဲ့အတွက်မှတ်မိလွယ်ကြပါတယ် katakana ကတော့နိုင်ငံခြားအသံထွက်တီး နိုင်ငံခြားအမည်တွေကိုပေါင်းတဲ့အခါမှာပဲသုံးရတာဖြစ်တဲ့အတွက်ရွေးထွေးလေ့ရှိပါတယ်။ဒါကြောင့်ဒီဗီဒီယိုလေးနဲ့အတူကတ္တကနကိုဘယ်လိုလွယ်ကူအောင်မှတ်မလဲကိုလေ့လာလို့ရပါတယ်။ဆက်လိုက်ကြရအောင်နော်။ဟာကြီးမမရှော။အခုတွေ့ရတာကတော့ကတ္တကန 46 လုံးဆမ်မရီချက်ဖြစ်ပါတယ်။ကတ္တကနရဲ့ပထမဆုံးအလိုင်းကအကိုပစိန်ပုံစံလေးနဲ့မှတ်လို့ရပါတယ်။သူ့ကိုမှတ်ရင် AXCX ပစိန်လို့မှတ်လို့ရပါတယ်။ပစိန်ပုံလေးဆွဲပြီးမှတ်လို့ရပါတယ်။ EO ကEASEL EASEL ပကြီးကားတင်ရန်တောက်ပုံစံလေးနဲ့မှတ်လို့ရပါတယ်။ ဥမှတ်တဲ့အခါမှာတော့ hiragana ဥဆွဲနည်းနဲ့တွဲပြီးတော့မှတ်လို့ရပါတယ်။အဲဥမှတ်တဲ့အခါမှာ elevator door အနေနဲ့မှတ်ပေးပါဓာတ်လေကားရဲ့တကားလေးကိုမြင်ပြီးတော့ဆွဲကြည့်ပါ။အိုးမှတ်တဲ့အခါမှာမိမ့်မပြိုလေးကနေတဲ့ပုံစံလေးကိုမြင်ပြီးတော့ဆွဲကြည့်ပေးပါ။ကတာကနရဲ့ခဆွဲနည်းလျှာ hiragana ရဲ့ခဆွဲနည်းနဲ့ပုံစံတူပါတယ်။ခိရ hiragana ခိ နဲ့ပုံစံတူပါတယ်။ hiragana ခိ ကိုမြင်ပြီးတော့ရေးကြည့်ပါ။ခုကိုမှန်နီးလေးရတော့အုတ်အောင်ငှက်ရဲ့အမီးလေးကိုမြင်ပြီးရေးကြည့်ပေးပါခုခု။ hiragana ke ne ponzan sin tu ba de hiragana ke wo myin pi lo ye chi yin ya ba de kho man ni le ya corners down 2 daw mhat yin ya ba de katakana ye sa shi su se su sa lai mhat ni ba ဆောက်မှတ်တဲ့နေရာမှာဆဆက်တယ်မြင်းကုံနှီးလို့မှတ်လို့ရပါတယ်။မြင်းကုံနှီးပုံစံလေးဖြစ်ပါတယ်။ရှိရဲ့မှန်နီးလေးကနှစ်ခုရှိရင်မှန်တယ်လို့မှတ်လို့ရပါတယ်။စောင်းစောင်းလေးနှစ်ချောင်းကနှစ်ခု၊နောက်မှန်တစ်စိတ်လေးဆွဲတာကမှန်။ဒါကြောင့်နှစ်ခုရှိရင်မှန်တယ်ဆိုပြီးမှတ်လို့ရပါတယ်။စုကို skier နှင်းလျှောစည်းသမားပုံလေးနဲ့မှတ်ပေးပါ။ suga skia ne tu ba de se o mat de kha ma hiragana se ne twae mhat yin ya ba de so mhat yin ta khu mhat ne so so pi yo mhat lo ya ba de ta lai ye ta chi su de to mhat de kha ma ပထမဆုံးတကိုတက်တက်ဘလက်ဂိုင်းထားတာနဲ့မှတ်ပေးပါဆွဲတဲ့ဆွဲနည်းလေးတွေလည်းလိုက်ဆွဲကြည့်ပါနော်ဒီမှတ်သားလေးကဂျပန်နိုင်ငံရဲ့စာပို့တစိမ့်အမှတ်သားလေးပါဒီပိုစတယ်အမှတ်သားလေးကချစ်ရေးဆွဲနည်းနဲ့တဲ့ရေးဆွဲနည်းနဲ့တူပါတယ်နှစ်ခုလုံးနဲ့သွားတူတာပါဒါကြောင့်ဒီချစ်လေးကို postage လို့မှတ်လိုက်ပါတယ်။postage ချစ်ပြားလေးတွေပေါ့နော်အဲ့လိုအဓိပ္ပာယ်နဲ့မှတ်လိုက်ပါတယ်လွယ်ကူအောင်လို့ postage ချစ်လို့မှတ်လိုက်ပါတယ်။စွတ်ကိုရှေ့နဲ့တူလို့မှတ်ထားပေးပါ။စွတ်နဲ့ရှေ့ကဆွဲနည်းလေးပဲနည်းနည်းကွာပါတယ်။စွတ်ကဘေးတိုက်နှစ်ချောင်းလေးဆွဲပြီးတော့အပေါ်ကနေ
ညောင်ကွေကွေလေးကိုဆွဲချလိုက်တာပါချိန်မာတော့ပြောထားသလိုပဲချိန်နဲ့တဲ့ကဂျပန်စာရိုက်အမှတ်သားလေးနဲ့တူပါတယ်ဒီတဲ့ကိုတော့မှတ်ရလွယ်အောင်တဲ့တယ်လီဂရမ်လို့မှတ်လိုက်ပါတယ်တို့ကိုတို့တံပိုးအထိမ့်မှတ်တိုင်းလို့မှတ်ပေးပါ ကတာကနရဲ့နာလိုင်းမှာနာနိနုနေနော့ပါအဲ့တော့ပထမအဦးဆုံးနနောက်ကနာနိုက်ဒါပေါင်းလို့မှတ်ပေးပါသူကဒါလေးနဲ့လဲတူတယ်အပေါင်းလက္ခဏာဆောင်းဆောင်းလေးလဲဖြစ်တဲ့အတွက်နဒါပေါင်းလို့မှတ်ရပါတယ်နာနိုက်ဒါပေါင်းပါနိကိုမှတ်နေရတော့ဟီရာကနာနိနဲ့တွဲမှတ်လို့ရပါတယ်ဟီရာကနာနိရဲ့ဘေးက ညလုံးလေးလိုဖြစ်နေတဲ့ကွေးကွေးလေးမြင်းနှစ်ခုကိုဒီဘက်ကတ္တကနမှာတက်တက်လေးဆွဲလိုက်ရင်ဒါကတ္တကနရဲ့နှီးဖြစ်သွားတာပါနောက်ပြီးတော့ကတ္တကနရဲ့နှီးကခန်းကြီးနှီးနဲ့လည်းအတူတူပါပဲနှုတ်ကိုမှတ်တဲ့အခါမှာနှုဆွင်းလျှောက်လှုပ်ထားတဲ့ကြိုးကွင်းခုနှစ်ခုလို့မှတ်လို့ရပါတယ်နှုရဲ့ဆွဲပုံလေးကိုကြည့်မယ်ဆိုရင်သူကခုနှစ်ဆောင်းဆောင်းလေးဖြစ်နေတယ်နောက်ပြီးတော့အဲ့ဒီ ခုနှစ်ဆောင်းဆောင်းလေးရဲ့ထိတ်ကနေဒီဘက်ကိုဆက်လိုက်ရင်ကြိုးလျှောခွင်းလေးလို့ဖြစ်နေတာမို့လို့နုနုစ်လို့မှတ်လို့ရပါတယ်။နေ့ကိုမှတ်တဲ့အခါမှာသူကသစ်ပင်ပေါ်ကငှက်တိုက်လေးနဲ့တူပါတယ်။ဒါကြောင့် nest in a tree လို့မှတ်ပြီးတော့ဆွဲကြည့်ရင်ရပါတယ်။နော့ကိုဟီရာကနာရဲ့နော့နဲ့တွဲမှတ်လို့ရပါတယ်။ဟီရာကနာရဲ့နော့ရဲ့အလယ်မှာပြထားတဲ့အနီချောင်းလေးကိုဒီဘက်ကတ္တကနဘက်ကို ပြောင်းပြီးတော့ဆွဲလိုက်ခြင်းအပြင်နော့ကိုမှတ်လို့ရပါတယ်ကတကနာရဲ့ဟာဟိဖုဟေဟိုဟာလိုင်းမှာဟာကအင်ကာမိုးရဲ့အမိုးလေးနဲ့တူပါတယ်ဒါကြောင့်ဟာဟောက်စ်ရူဖ်လို့မှတ်ပေးပါဟီယာဖနောက်ပုံလေးနဲ့တူပါတယ်ဒါကြောင့်ဟီဟီယာလို့မှတ်ပေးပါဖုကခြေထောက်ထိပ်ဖြားလေးနဲ့တူပါတယ် ဒါကြောင့် foot လို့မှတ်ပေးပါဟဲကဟီရာကနာရဲ့ဟဲ့ရေးနည်းနဲ့အတူတူပါပဲဒါကြောင့်ဟီရာကနာဟဲ့လို့ပဲမှတ်ပေးပါဟိုကလဝက်ကတိုင်အမှတ်သားနဲ့တူတဲ့အတွက် holy cross လို့မှတ်ပေးပါကတကနာရဲ့မလိုင်းမမိမှုမယ်မော့ပါမလိုင်းကမှတ်ရတာလွယ်ပါတယ် ထမအောင်ဆုံးမကိုမမန်တာမြင်းမှာခြုံတဲ့ဆောင်ရဲ့ထိတ်ဆွန်းလေးကိုမှတ်ပေးပါမိကိုမှတ်တဲ့အခါမှာမိမစ်ဒယ်လိုင်းလို့မှတ်ပေးပါအလယ်ကမြင်းချောင်းလေးကိုမြင်ပြီးတော့ဆွဲကြည့်ပြီးတော့မြင်းလေးသုံးချောင်းဆွဲလိုက်ရင်ရပါတယ်မုကိုမပြောင်းပြန်လို့ပဲမှတ်ပြီးတော့ဆွဲကြည့်ပေးပါမဲ့မားလို့မဲ့တယ် သူကအမားပုံလေးမို့မားလို့မဲ့တယ်လို့မှတ်ပေးပါမို့မှတ်တဲ့အခါမှာဟီရာကနာရဲ့မော့နဲ့တွဲပြီးတော့မှတ်ပေးပါကတကနာရဲ့ရယုယော့လိုင်းမှာယောက်ဟီရာကနာရဲ့ရနဲ့တွဲပြီးတော့မှတ်လို့ရပါတယ်ယုကယူဘုတ်ရဲ့ periscope လေးနဲ့တူပါတယ်သူကတင့်နဲ့လဲတူလို့တင့်နဲ့လဲတူတယ်လို့မှတ်လို့ရပါတယ် yoga နွားနှစ်ကောင်ထန်းထားတဲ့ထန်းဘိုးနဲ့တူပါတယ်ဒါကြောင့်ယုတ်ယုတ်4 oxen လို့မှတ်လို့ရပါတယ်နောက်ပြီးတော့သူကအီးပြောင်းပြန်တယ်လဲတူပါတယ်ကတကနာရဲ့လာလိုင်းမှာလာလီလူလဲလို့ပါလောက်မှတ်တဲ့အခါမှာလာ rocking chair လို့မှတ်လို့ရသလိုသူကဖုနဲ့တူတယ်လို့လည်းမှတ်လို့ရပါတယ် ri လို့လည်းအသံထွက်ပါတယ် li လို့လည်းအသံထွက်ပါတယ် သူက ra နဲ့လတန်ကြပါအဲ့တော့သူ့ကိုဆွဲတဲ့အခါမှာသူက hiragana ရဲ့ ri နဲ့အတူတူပါပဲ ru ကိုမှတ်တဲ့နေရာမှာ ru roots of a tree ဆိုပြီးတော့သစ်ပင်ရဲ့အမြင့်နဲ့တွဲမှတ်လို့ရပါတယ် le ကိုမှတ်တဲ့အခါမှာသစ်ပင်အမြင့်ရဲ့ညာဘက်ချမ်းဆိုပြီးမှတ်လို့ရပါတယ် raw လို့လည်းအသံထွက်ပါတယ် lot လို့လည်းအသံထွက်ပါတယ် raw robot mouth ဆယုပ်ပါဇက်ဆိုပြီးတော့မှတ်လို့ရပါတယ်ကတကနာရဲ့နောက်ဆုံးသုံးလုံးဖြစ်တဲ့ဝအိုအင်းမှာဝ
ဝါကိုမှတ်တဲ့နေရာမှာဖုနဲ့တွဲမှတ်လို့ရပါတယ်ဝါကတောင်းလိုက်မြင်းချောင်းတစ်ချောင်းပဲပို့ပါတယ်ဝိုးကိုမှတ်တဲ့နေရာမှာကမ္ဘာအိုလံပစ်မီရှူတိုင်းဝေါ့လ်အိုလံပစ်တော့ချ်နဲ့တွဲမှတ်လို့ရပါတယ်ကတာကနာရဲ့46လုံးမြောက်အလုံးလို့အတန်ထွက်ပါတယ်သူကဆို့နဲ့တူပါတယ်ဆို့ကအပေါ်ဝါဆွဲတယ်ကအောက်ကဆွဲတယ်ဆို့ကနည်းနည်းမတ်တာပဲကွာပါတယ်ကတကနာ46လုံးလုံးပြီးစီးသွားပါပြီအဓိကကတော့ရင်းနှီးလေးတွေနဲ့မှန်နှီးလေးတွေနဲ့အတူတူတွဲပြီးတော့လေ့ကျင့်ရင်မှတ်မိလွယ်ပါတယ်အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်နောက်သင်ခန်းစာများမှာပြန်လည်ဆုံတွေ့ပါမယ်